ဖေကမောဇာကိုအရင်ချစ်တာပေါ့အဖေတွေကသမီးတွေကိုအရင်ချစ်တာလေမောဇာလည်းအဖေကိုအရင်ချစ်တယ်အဲ့လိုပြောအခုလိုဖြစ်တာမယ်လို့လည်းမပြောနဲ့ဘဝတေတသူဘီနာမှာမိုးစံတောက်လျှောက်ရှိခဲ့ပါတယ်။နိုင်ငံခြားထွက်ကုဖို့စဉ်းစားတာပေါ့။မိုးစံဘသူ့ဘာမှလည်းပြင်မတင်ချင်မိုးစံမှာ passport မရှိဘူး။အကြောင်းရင်းတွေတိုက်ဆိုင်သွားတာပေါ့နော်။ဟိုခရီးသွားလာတာအဆင်မပြေဘူး။ covid တွေဖြစ်တယ်။အဖေကဒီ third wave ကိုတော့မှသူကြော်သွားသေးရဲ့ပေါ့။အရင်စိတ်တက်ကြရတယ်ပြီးတော့တနေ့တနေ့အဲ့လိုမနဲ့မိုးလင်းလာပြီဆိုရင်အဲ့လိုပေါ့ပေါ့မရှိတော့ဘူးဆိုရင်ခံစားချက်ကြီးရကွာ။တော်တော်ဆိုးတယ်။ပေပေါ့ပေါ့ဆောင်တာခုနှစ်ရက်ပြည့်တဲ့ရက်လေပေါ့နော်ပေါ့ပေါ့ဟာတန်ဂျွန်လာတရက်နေ့မနေ့ခုနှစ်နာရီ48မိနစ်မှာဆောင်သွားတာပေါ့နော်ပေါ့ပေါ့အဲ့လိုသူ့ဘီနာမှာမိုးစံတောက်လျှောက်ရှိခဲ့ပါတယ်ဟုတ်အာကင်ဆာပဲပေါ့ဟုတ်ပေါ့ပေါ့ကင်ဆာဖြစ်တာဟောသူ9နှစ်လောက်တော့ရှိပြီဟုတ်ငါနဲ့လုံးလုံးတက်တာနေရပါဘောเนาะတက်တာနေအခုသူနောက်ဆုံးဆုံးခန်းနေကြမှာတလလောက်သူအခားတွေပဲပြန်လာလာဂျန်နဲ့အချိန်ကြီးကသူကောက်ကောက်မွန်နေခဲ့ရပါတယ်ဟုတ်ဘောကတုံးလုံးသွားကြပြီးတော့ဂျန်နောက်ဆုံးမှနဲ့အမြင်မပြတ်ဘိုးဘွေစီကံနေရှိတော့ဒန်တာကြီးကြီးအကြောင်းကြီးကဘောကဘုံနာနာမှဝမ်းမြောက်ဝမ်းသာကြီးသာစွာဖြင့်တာလူမျိုးကောင်းကြီးပေါ်ကြီးကောင်းရဘောကဘုံနာနာအဖေဖြစ်တာကတော့ဟောဘောမတ်မတ်ထပ်ပေါ်မိုင်လိုမာလို့ခေါ်တာဘောเนาะသူကကြတော့တနည်းဘယ်လိုခေါ်လဲဆိုတော့ plasma cell neoplasm ပေါ့အဲတချို့ကြတော့လည်းအဲ့လိုဘုံမဲရိုးမှာဖြစ်တဲ့ cancer လို့ပြောတာပေါ့နော်သူကဘာလို့ဖြစ်တယ်လဲဆိုတော့ cause က unknown ဘာလို့ဖြစ်တယ်လဲဆိုတော့မသိဘူးမျိုးရိုးလိုက်တာလားဒါမှမဟုတ်ရင်လည်းတခြား risk factor တွေကြောင့်လားဆိုတော့ဘယ်သူမှမသိဘူးပေါ့နော်အဲ့ဒါကအဖေစားဖြစ်တဲ့အချိန်မှာအဲ့လိုသူကသွေးစစ်တော့ platelet count တွေနည်းတာပေါ့နော် platelet count နည်းတယ်ပြီးရင်သွေးဖြူဥတွေနည်းတယ်အကောင်လုံးဆက်ရတာပေါ့ဖေဒိုင်နိုစစ်စသပြီးခဲ့ရာအာဆရာကြီးတွေနဲ့ပြတယ်ပြပြီးတော့ဆေးတွေလည်းကုပေးခဲ့တယ်ပေါ့နော်အဖေတောက်လျှောက်အဖေတက်တာသွားပြီးထင်တာပေါ့နော် complete remission ရသွားပြီလို့ထင်တာတကယ်တကယ်တမ်းကဝန်ဆန်းစာမဖက်လို့လေစာပြန်ဖက်ကြည့်လိုက်တဲ့အခါမှာ तू ကကင်ဆာဆိုတာ cure ဘာမှမဖြစ်ဘူးပြန်ပြီးတော့လာတက်တယ်ဆိုတာသိလိုက်ရတယ်ပြီးတော့အဖေကိုမလုပ်ပေးခဲ့လိုက်တာstem cell transplant လို့ခေါ်တဲ့ဟာကိုမလုပ်ပေးခဲ့မိဘူးပေါ့နော်အဓိကကလည်းမနစ်ကလည်း covid တွေဖြစ်တော့အဲ့လိုခရီးသွားတာလာတာတိတ်ဆင်မပြေဘူးကွာအဲ့လိုမျိုးလေးတွေရှိရဲ့အဲ့ဒါညမြန်မာနိုင်ငံမှာအဲ့ဒါမရှိဘူးလေရှိရင်လည်းအဲတိတ် advance မဖြစ်ဘူးစေးအဲ့ဒီဟာတွေကမိုးစက် plan လောက်ထားတာ pamrangram မှာအဖေကိုခေါ်သွားပြီးတော့ stem cell transplant လုပ်ပေးမယ်ဆိုပြီးစဉ်းစားထားဒါပေမဲ့ तू ကလည်းအဲဟုတ်ပါတော့အသက်ကန့်သက်ချက်ရှိရ62နှစ်အကိဆုံးပဲအဖေကအဲ့တုန်းက64နှစ်လောက်ရှိပြီဒါတောင်မှမိုးစက်အတိတယောက်ကကျူဘာတို့ပါအမေရိကန်တို့မှာကုပေးမယ်ဆိုတော့ပလန်လုပ်ထားတာအများကြီးကွာအကြောင်းရင်းတွေတိုက်ဆိုင်သွားတာပေါ့နော်ဟိုခရီးသွားလာတာအဆင်မပြေဘူးကိုဗစ်တွေဖြစ်တယ်အဖေကဒီ third wave ကိုတော့မှသူကြော်သွားသေးရဲ့ပေါ့အဲ့ဒါကြောင့်ဒီလိုပါတန်ခါရင်းတို့ရည်စူးယူလိုက်တယ်ပုံစံရှိနိုင်ငံခြားထွက်ကုဖို့စဉ်းစားတာပေါ့မိုးစံအဲ့ချိန်မှာပဲမိုးစံဘသူ့ဘာမှလည်းပြင်မတင်ချင်မိုးစံမှာ passport မရှိဘူးမိုးစံ passport မရှိတော့အဖေနဲ့မျိုးမပို့ပေးရဘူးပေါ့နော်ပေါ့ပေါ့မှာသားသမီးက2ယောက်ပဲရှိတာမိုးစံနဲ့မောင်လေးနဲ့ပဲရှိတာမောင်လေးကလည်းသူကအခု MRCP basis ဖြေဖို့ရှိရဲ့သူကအိန္ဒိယသွားမှာအိန္ဒိယကဘင်္ဂလားဒေ့ရှ်ဆိုတဲ့နေရာမှာသူ best size ဆောင်ွက်သွားဖြေရမှာကွာအဲ့တော့သူလည်းမအောင်မိုးစံပဲအဖေကိုလိုက်ပို့ပေးရမှာလေဆိုတော့အဖေနဲ့မိနဲ့နှစ်ယောက်လည်းလွတ်လွတ်လည်းမရအောင်သူတို့နှစ်ယောက်လုံးကလည်းဟိုလူကြီးပိုင်းနေရောက်နေပြီကွာဆိုတော့အဲ့လိုပေါ့အဲ့ဒါတွေကအရန်ကိုအနောက်ရှက်ဖြစ်ခဲ့ရတယ်ပေါ့နော်ဟုတ်သူများတွေကတော့ပြောကြတယ်မိုးစံတငယ်ချင်းတွေပြောတယ်အမေတို့ပြောတယ်အတော်တွေပြောတယ်မိုးစံတောင်းဝန်းကြည့်တယ်တဲ့အမေလူတွေအကုန်လုံးကမြင်တဲ့သူတွေကတော့ပြောကြတယ်မိုးစံအကုန်လုံးတောင်းဝန်းကြည့်ပါတယ်တဲ့ဒါပေမဲ့မိုးစံကတော့ကုအားမရအောင်အော်အားမရခဲ့ပါဘူးဟုတ်ထပ်ပြီးတော့
ဟိုလေးလှုပ်ပြီးလဲရမှာဒါလေးကျန်သွားတယ်လို့ပေါပေါရဲ့ဒီမတ်တပတ်မလုံးမဆိုတဲ့ case ကိုပို့ပြီးတော့စာများဖတ်ခဲ့ရမှာတော့ပါတော့เนาะဟိုသာစာမဖတ်တာလဲကြာပြီလေးစေးစာတော့ပြန်ဖတ်ခဲ့ရမှာတော့ပါသူဟိုဆရာကြီးပေးတဲ့စေးတော်မှသူတချို့စေးတွေဖြုတ်တောက်တာရှိရယ်ကွာအဲ့လိုမျိုးလေးပေါ့အဖေကမိုးစောင်းအရင်ချစ်တာပေါ့အဖေကသမီးတွေကိုအရင်ချစ်တာလေအဲ့တော့ဟုတ်တယ်မိုးစောင်းလည်းအဖေကိုအရင်ချစ်တယ်အဲ့လိုမျိုးအခုလိုဖြစ်တာမယ်လို့လည်းမညော်လင့်တာမနေ့က6ရက်နေ့6ရက်6လ2022မှာမိုးစံပေါ့ကိုရည်စူးပြီးတော့ရန်ကုန်စေယုံကြီးစေကုသဆောင်တက်မှာအလူငွေ15သိန်းရယ်ပြီးတော့အောက်ဆီဂျင်ကွန်စင်ထရေတာဆက်တလုံးပေါ့နော်အဲ့ဆက်က21သိန်းရှိရယ်ပေါ့နော်အဲ့ဒါရယ်ပြီးတော့ကမုတ်ချဲပေါ့နော်အဲ့ဒါလှူပေးခဲ့ပါတယ်ပေါ့ပေါ့တက်ပြီးတော့အခုတန်ငါတွေကိုပင့်ပြီးတော့စွန့်ကြွေးတယ်ဆုံးကြွေးပြီးတော့တင်ငန်းနေပါတော့လူပဲဝတ္ထုစုစုကိုပေါ့ပေါ့အတွက်လှူဒန်းပေးခဲ့ပါတယ်ဟုတ်ပါဘူးအခုမူတန်းကအဲ့လိုဘဝမှာလေးအဲ့လိုစိတ်တက်ကြရဲဆိုတာတစ်ခါမှမရှိဘူးအခုဒီတစ်ခါတော့စိတ်တက်ကြရဲဆိုတာကြုံမှုသွားပြီပေါ့နော်ကို့အဖေကရုတ်တရက်ကြီးကို့နာထွက်ခွာသွားတော့လေအရန်စိတ်တက်ကြရဲပြီးတော့တနေ့တနေ့အဲ့လိုမနဲ့မိုးလင်းလာပြီဆိုရင်အဲ့လိုပေါ့ပေါ့မရှိတော့ဘူးဆိုရင်ခံစားချက်ကြီးရကွာတော်တော်ဆိုးတယ်ဒါမဲ့လည်းအရာအလုံးကလိုပြောရမလဲဟိုဗုဒ္ဓဘာသာလိုပြောရရင်တော့တရားသဘောပေါ့နော်အဲ့ဒါပါပဲကိုကအကောင်းဆုံးလုပ်ပေးခဲ့ပြီးပြီလေအဲ့ဒါကြောင့်မိုးစံအပေါ်ရမ်းကြည့်လိုက်ရင်တော့အလိုပျော့ညံ့တယ်လို့ထင်ရတယ်ဒါပေမဲ့မိုးစံစိတ်တက်ကြက်ခိုင်နေတဲ့ထင်မှာပါတယ်ဟုတ်အလိုငိုရင်တော့အားရပါရငိုချပလိုက်ပရိသတ်တွေအားလုံးကိုမိုးစံကိုစိတ်မကောင်းဘူးဆိုပြီးတော့ပေါ့နော်ပေါ့ဆုံးလို့စိတ်မကောင်းဘူးဆိုပြီးအော်နှစ်သိမ့်ပေးတယ်မိုးစံရဲ့ fan တွေအားလုံးကိုမိုးစံကျေးဇူးအများကြီးတင်ပါတယ်လို့မိဘရှင်ရင်မိဘကိုဟောနော် queue site ကြပါမိဘနဲ့အချိန်ပေးကြပါလို့မိုးစံပြောချင်ပါတယ်အညာအညာအညာလူတော်မူကြပါတော့တာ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 ဆိုင်ဆောင်ဝင်တဲ့ကွာအားလုံးကြာကြာအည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 ာလူတော်မူကြပါတော့တာတာဒါမှဤဣဒါနသည်ဒိဋ္ဌိယောက်ျားအာကောင်တော်အကြောင်းအကြောင်းထောက်ပံ့ဖြစ်ပါစေတည်း